ARA ဂျိုင်းပသိမ်မြို့ရှိအမှတ်9ရပ်ကွက်ဓာတုဝိဇ္ဇာဘုံကြီးကျောင်းမှာဇွန်လ19ရက်နေ့မနက်ပိုင်းကတန်ငါ92ပါးအစာစိတ်တက်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။မနက်ပိုင်းအာယုံစွန်းအဖြစ်ဝင်းငါစားပြီးနောက်မူဝေအော့အန်ခြင်းတွေဖြစ်ပွားလာတာကြောင့်ဆေးရုံသို့ပို့ဆောင်ပေးခဲ့ရတယ်လို့ပသိမ်မြို့လူမှုကွန်ရက်အဖွဲ့ထံကသိရပါဗျ။တန်ငါ92ပါးကျောင်းသားတဦးစုစုပေါင်း83ဦးပါဈေးရုံကိုလူမှုကွန်ရက်ရဲ့ကားလေးစီးနဲ့ပို့ဆောင်ပေးခဲ့တာတန်ငါ12ပါးကညနေပိုင်းတွင်ပြန်ဆင်းသွားတယ်လို့လူမှုကွန်ရက်ရဲ့ဖွဲ့ဝင်တဦးက ARE Times ကိုပြောပါရယ်လက်ရှိမှာအစာအစိတ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတန်ငါရီစားသုံးခဲ့တဲ့စားတောက်တွေကိုပသိမ်မြို့နယ်ကျန်းမာရေးဌာနကတပ်ခွဲစစ်ဆေးလျက်ရှိပြီးလက်ရှိမှာအစာအစိတ်တဲ့တန်ငါရီတဲက90ကျော်တက်တာလာတာကြောင့်ဈေးရုံဆင်းသွားပြီဖြစ်တယ်လို့သိရပါရယ်